ဟုတ်ကဲ့မိတ်ဆွေများအားလုံးပဲမင်္ဂလာပါ။ຫນွေဦးသတင်းများကဏ္ဍမှကြေဆိုလိုက်ပါရစေ။မိတ်ဆွေတို့အနေနဲ့ຫນွေဦးသတင်းများကိုစင်စက်မပြတ်ကြည့်ရှုနိုင်ရန်အတွက် Subscribe လေးများအင်ဦးဆုံးလုပ်ထားပေးကြပါလို့တောင်းဆိုချင်ပါတယ်ခင်ဗျ။ဟုတ်ကဲ့အခုတင်ဆက်ပေးမယ့်အကြောင်းအရာကတော့ဩဂရေရေကျော်ကြီးတရမာလာစက္ကစတို့ဘက်ဖိုးနဲ့ထိုး၍မိုင်းများထောင်သွားခြင်းကိစ္စတဲ့ပြောပြပါပြီ။သမဏိမိခင်မင်္ဂလာပါရှင်အခုအကြောင်းအရာနဲ့ပတ်သက်တဲ့ဗီဒီယိုဖိုင်ကိုတော့အနောက်မှာတင်ဆက်ပေးထားတာဖြစ်တာမို့ဝင်ရောက်ကြည့်ရှုဝေဖန်သုံးသပ်ပေးကြပါဦးရှင်မင်္ဂလာပါလိုင်းမတက်ရလည်းကြပြီရေးကြည့်တဲ့တဲ့လေးပြောကြလေးတွေရှိပါတယ်ရှင်ဟောနော်အခုဒီမှာဒီမှာလည်းစီးရေးအချိန်တွေကလည်းမြင့်လာပြီပေါ့နော်စီရှင်ကြီးကလည်းမြင်လာပြီလှုပ်ရှားတဲ့လူတွေကလည်းလှုပ်ရှားနေကြပြီပေါ့နော်အဲ့လိုဆိုတော့ငါတို့တွေကလည်းတိတိတသာကြီးကိုဖြစ်လာခဲ့တဲ့ခါကျတော့အာတို့ပြည်သူလူထုတွေကပြပြတသာဖေထုတ်တင်နာတွေကိုလည်းဖေထုတ်ရမယ်ပေါ့နော်ပြပြတသာပေါ့နော်မထောက်ပံ့တဲ့အဖွဲ့တွေကိုလည်းမထောက်ပံ့ပဲနဲ့ရှင်းထုတ်ရမယ်ဟိုထောက်ပံ့တဲ့အဖွဲ့တွေကိုတိတိကျကျတိုက်ရိုက်ထောက်ပံ့ရမယ်ပေါ့နော်ဟိုစလီကြီးတွေကိုထောက်ပံ့ပြီးတော့ထိရောက်တဲ့စစ်ရေးမှာထိရောက်တဲ့ထောက်ပံ့မှုမရတဲ့အတွက်ပြည်သူလူထုတွေကအယံကိုနစ်နာရတယ်ဆိုတာလေအချိန်မှာအကုန်လုံးတိလာခဲ့ပြီပေါ့နော်ဟိုလူပြည်သူတွေကဖြစ်ပြန်တယ်အဲ့လိုဆိုတော့အခုဆိုလို့ရှိရင်တိုင်းအညာဒီသားတွေလည်းပေါင်စည်းရီးတွေလုံနေလုံနေပြီဆိုတာလေတတိမိရတယ်ပေါ့နော်အညာဒီသားပေါင်စည်းရီးတွေလုံနေပြီအဲဒီအေအေကလည်းစနစ်တကျတိုက်သွားတာအောင်မြင်မှုတွေရတယ်အောင်မြင်မှုတွေရတယ်အညာဒီသားတွေမှလည်းအောင်မြင်မှုတွေရလာတာကြားတယ်ပေါ့နော်တတိနေဒါဆိုလို့ရှိရင်အခုငါတို့ပြည်သူလူထုတွေပေါ့နော်ဥပီးရင်ပြည်နယ်ကိုတစ်ချက်ပြန်ကြည့်မယ်ပေါ့နော်ပြည်ရင်ပြည်နယ်ကိုတစ်ချက်ပြန်ကြည့်မယ်ဒါဖြစ်လို့လဲဆိုတော့ကရင်ပြည်နယ်မှာအခုဖြစ်နေအခုငါရေကျော်ကြီးလန်းကော့ကရိတ်ပေါ့နော်ရေကျော်ကြီးလန်းအချောင်လေးနဲ့ပြောမယ်အခုရေကျော်ကြီးလန်းကပြည်သူလူထုတွေမသွားသင့်ဘူးပေါ့နော်ဘာဖြစ်လို့လဲအခုဘက်ဖိုးတွေနဲ့ထိုးပြီးရေကျော်ကြီးတရားကိုဘက်ဖိုးတွေနဲ့ထိုးပြီးတော့မိုင်းတွေထောင်ထားတယ်လို့သတင်းရတယ်ပေါ့နော်မိုင်းတွေထောင်ထားတယ်ကော့ကရိတ်ကိုလည်းသူတို့ထွက်ခိုင်းတဲ့ခါကျတော့ကော့ကရိတ်ပြည်သူလူထုတွေကကြံတဲ့ပစ္စည်းတွေကိုပေါ့နော်နီးဆိုင်ရာဘုံကြီးကျောင်းတွေမှာတင်ဆဲကြတာပေါ့နော်သူတို့ပစ္စည်းလေးတွေကိုမပြောင်းမပြည့်အောင်ပေါ့ဒါတွေကိုစစ်တပ်ကပေါ့နော်အခုမနေ့ရွာသေးဝင်သွားညနေပြန်ထွက်လို့မရအောင်ပိတ်ဆို့ထားတာတွေရှိရဲ့ပေါ့နော်ပိတ်ဆို့ထားတာရှိရဲ့အခုမနေ့သွားမနေ့ကိုရွာကိုပြန်သွားတယ်ပြန်ထွက်လာရင်စစ်တပ်ကပိတ်ဆို့တာလို့ကိုရွာကိုပြန်လို့မရဘူးပေါ့နော်တခြားရွာကိုဘောတလေတယ်ပြန်လို့မရတဲ့ဖြစ်စဉ်တွေလည်းရှိရဲ့အခုဒါဆိုလို့ရှိရင်ကော့ကရိတ်ရေကျော်ကြီးတရားကိုသူတို့ကဘက်ဖိုးတွေနဲ့ထိုးပြီးတော့မိုင်းတွေထောင်ထားတယ်ဆိုတာငါတို့ပြည်သူလူထုတွေသိစေချင်တယ်ဒါတွေပေါ့နော်ဒီလိုဘယ်လိုပြောမလဲသူတို့တွေကရှင်းရှင်းပြောမယ်ဆိုရင်ဖြက်စီးတာကွာရွာတွေကိုအဲ့လိုမျိုးဖြက်စီးတယ်သူတို့ထောက်ခံနေတဲ့ရွာပဲဖြစ်ဖြစ်သူတို့မထောက်ခံတဲ့ရွာပဲဖြစ်ဖြစ်သူတို့ကတော့မျက်နှာမထောက်ဘူးလေကျတော့မျက်နှာမထဘူးလုံမှာဆိုတာဒီဖြစ်စဉ်ကိုကြည့်တိတိတသာကြီးပေါ့နော်ဒါဒီရေကျော်ကြီးရွာလမ်းမကြီးတရားဆိုတာစဉ်းစားကြည့်ဒါကားတွေနဲ့ဥတုသွားတဲ့ဒီတရားကြီးဟာဒီတရားကြီးကိုဘက်ဖူနဲ့ထိုးပြီးတော့မိုင်းကြီးထောင်ထားတယ်ဆိုတာကဲလူဓုတွေနွားတွေသွားလာဘလူသွားလာမယ်ဘလူသွားလာမယ်တရိတ်ဆန်ကြီးဘလူဖွက်ပြီးကြောင်းရမယ်ဒီလိုမျိုးမိုင်းကြီးထောင်ထားတာရွာထိတ်မှာဟုတ်ဟိုတော်ဒီတောင်ဒီထဲမှာဆိုထားလိုက်ပါတော့အခုကရွာလမ်းမကြီးကိုသွားလာနေတဲ့လမ်းကြီးကိုဟိုဒီတရားကြီးကိုပက်ဖိုးကြီးနေထိုးဖြူပြီးတော့ဒီမိုင်းနေထောင်တာဖြစ်စင်ဆိုတာရွာသူရွာသားတွေတော့အများကြီးအန္တရာယ်ရှိတယ်။အားကြောင့်မို့ငါတို့ပြည်သူတွေတတိထားပါစစ်ရေးအချိန်ကမြင့်လာပြီပေါ့နော်။20 29ကလည်းရှမ်းပြည်နယ်ဘက်ကလည်းသူတို့တွေကတရုတ်ရဲ့စစ်စဝင်ညှိနှိုင်းတာတွေကိုသူတို့ကလက်မခံတော့ဘူးပေါ့နော်။အခုတိုက်စစ်တွေဆင်နေပြီ။အခုကမင်းအောင်လိုင်ကဘလို့ဖြစ်သွားပြီဆိုတော့ तू ခံစစ်ဖြစ်သွားပြီအဲဒိုးတွေကတစ်ချိန်တော့မင်းအောင်လိုင်ရဲ့တိုက်စစ်ကို तू ခံရတယ်ဒီချိန်မှာမင်းအောင်လိုင်ကဒိုးတွေရဲ့
但是的，都是要拖着些哪里物，都话看呢，看呢，来批话比输赢。但是我们比都路路个阿大里的招募，就别别话不，阿大里的输啦不，他得地里的不呢？阿是路输赢，但是那时光也是生意的，不呢？但是那时光也是生意的呀，阿米木里伢伊伢的输啦，我们比都路路的都伢的没话提提不呢？阿是路输赢。阿库给伊比内马个西龙尼牛木木西个对奥米木啊，没亚文呢都噜噜的烟味的啦，烧烧木的皮尼亚的出来，棉花的对尼亚嘞，白皮路来出来，都罗达西西呢，吉山的工呢，克里里特比赛啊的，地吉山的地嘞呢，开烟的，维护啊，阿罗比都噜噜的呀，偷办啦啦 ，OK， 阿罗比都噜噜的呀，偷办啦来出来，地比都噜噜的偷办啦来，我记的。呢，都罗列四代家嘞，给伊拉那个人搞上了四代家嘞，四代家比如，南米白山木里嘞没修过，是啥子？南米白山木里嘞没修，那哈克里里嘞在地白山下嘞属于，但是给伊皮内嘛带你的四代啊，我都露露也毕业白山的，阿拉哈达，穷尽你哪能住得哩？我某某路偷办的，人家开眼就上，都偷办的，搞多两米都没背不？搿都两米没五，都看路亚来拍五，我都背嘞，喏，都看路亚来拍五都背嘞，俺女婿老看拍的都背嘞，但是没给人比呢嘛，带的俺女婿老看拍的呀，爸妈那米白山木里没师傅，给姐姐搞啥不呗，都是身上嘞，喏，给姐姐比姐一点点帮呢，帮米给姐姐搞啥嘞，第六秒的啵喏，他六姐姐阿罗哦你阿呗，给人找人，给人找人，不如少找你都把路哦呢，但是没傲气嘛，都也拍的，都也给人牛拍的呀，前头呢。你那不来不了，楼上你家那里是啦，都都没地了啦，他妈妈没地钱要上你的啦，地钱嘛别别的咱楼地米是啦，喏，俺屋里呀，哦，给人家那个人讲的地铺高米啵喏，啊，我说现在这地抢到外嘛是流行带的，为呢，没有带外，没有带外都来哦来搞个来嘛，没有带外啦都表你啦，别你要带哪路嘞，那为什么样来啊？别你要来就完了呗。克里里外带回来家表，到底比啥来呀？是啥子？没有等于带回来的是啦，是你的家带一一路去，喏，一一带完了，喏，哎呀嘞，哦，到底比啥就来那的，喏，也看带完了，喏，也看得到一一带完了。我说俺妈的也，别那的也都保持伊的，老家比苏拉的，俺屋里也都天天压着的，但每次出来保持伊的，老家他妈都天压着的没有啊。明天我看新的皮皮啦，明天我看人家看一下新的皮皮，保鲜一路没走，保鲜一路哪的路路路没压不离，啊，配置都酷傲嘛，你压哪里？快车路来没压不？快车来配啊，那有来配呗？这个单米路七路路路没走路线，这样的呀，你当我摊上没压住啊那？爸妈路啊，爸妈没没毛啊，喏，啊配啊快车路啦，没毛啊，没毛路，喏，没毛啦。家都阿那没的，阿罗没得看家咯，东南亚西米亚，喏，这项目东南亚的妈的，谁家个表面漂亮吧？下路木都苦呢，路没路吧呢？喏，我那来没来家吧呢？啊，那为了嘞，东南亚路的是个，第三的亚的西亚没，第二那点，喏，那拍快鱼哟，路啥路没亚不？但东南亚没不，路啥吃牛啊啦都可以，喏。这项目我都比都露出的呀，这个提要的牌子有淘宝上买，别人那里有淘宝上买，搞多的阿米有淘宝上买，喏，那比如来说，搞多的阿米啊，都能都给人比的嘛，是不是？都要考察，不就那他们是个干活喏，哦，不露表面，对，那个的干嘛是不是？都带到了那。哦，不露表面，人呢？的扛上，给人扛上啊，不丢嘞。但那人呢，干的嘛，给人扛上啊，不丢嘞。说不就那他娘，我外地的是爸爸娃那样的呀。把路地也都也一片也新华的叫地呀，不喏。那像我人呢开，人呢开呀，你看淘宝没走，不就那他娘，我淘宝不露嘞。那到第人呢，在你的扛上里啊嘞，第三西家把路表现呢，喏，你。狗也比那宝马，狗带你的宝马，这啥事情带事情呢？喏，不啥帮啥比带你的，没有了，后面没么事故。他那家里路亚沃也差不多比别来，喏，大里亚机构呢，人那搞，
Aku, no, senarai bumi kan ini biro terus tebi ni deh, no, di miang lain dulu dia, miao dia, no, ia pun di mafia ni. Kita mah cakap dia tinggal kapal tu ibu dia, kita mah kong, kena tahu abis lu tebi deh cima, tak kapal ibu dia, jadi lain ni deh, kapal ibu dia, nak biro biar tahu ada, kita mah cakap dia, di lu pisah ni, apa pisah yang lu tanya, bukan? Jika kini aku, jika kini ni, ni lu miao dia, jika lu cina. Jadi tak ni dia solusi, tipis ni ni apa penting? Minggalawan sih, kuni ni hobi minggalawan, no? Nada le, mesti ngaji hari, ngaji tu hari apa no? Ngau, apa no? Oh, belum jom eh. Ngau tolong ini ni pergi, pertua ya awlu, way mido piari pilar ni hari apa no? Papa ni ni piari pilar, kalau reklat esgari, mahu esgari, esgari lawu ni show lah, tiaw ni tiaw. Apa tu pengsan nyuri lelal hari le tu yara, nara lumu ye thunna cetti le ngaru tu yara. Tapi me ngah gium sabu ngari ngaye tolong ye tisa ngaru a mana, no ngaru a tepepe ngaru ni le ngaru nepe kuabi ngaru lom sabu ngaru keliri a kalau lom yang nemi bayi be, no ngah keliri bermaji le mati yang mamsiro, no kalau lom yang nemi le mabe bida sulai ngaru dia tolong ye lom ni le sura. Ngaru cawu, tapi cawu ni lalu ya, no. Jadi ngau dalam tu susui mesulusi, kuku biasa saja, no. Ngaru ngau dalam tu susui mesu kuku biasa. Ngapa sah ni ni ngaca ini ngatulai ini lug lara, no. Ngaca na ni dah mahu, ngajin sah ni ada ngabuau ngah, no. Ngaca na lara mahu, ngatulai ini lulu ngaca na lara mahu, ngatulai ini lulu kau duaara, ngatulai ini lulu ngabuah jadi mudi jenya wara di ni di cima. No, ngaya wing wing, ngaya lada, ngaya pesan dia. Biar mesu, di dalam itu melalui itu, ngapa orang, kakak mau macam di luar, kakak mau temal luar. Tapi me di dalam itu, ngaruga lalu tu, ngaru pesan dia, ngaru jenah, ngaruga alus, oh, tu jika mu jadi pesan dia, dalam itu lada mahu, no, ngau tu cahu jual le hari itu biar lain, no, ngah sabu misalnya, ngaya temai yang siapa lelai, naga lelai, tama cahu mah, tadi nyai si, no. Nah, hook kita ya, hook nengen ni dia, tama cakap dia mah wini tuan ni lah. Mahau memang ni lu tapi dia kita ya, tama cakap dia mah ngah wini tuan ni lah. Ngaru lah, dengan lu tama di ni di cai dia mah ngah di lu muse ngah biar guna. Jam mah ngah bawa ya, lu bawa mah ngah si mah hodoh. Ada tiga aja. No, terus macam mana buat terus apa kau ni? No, sekarang itu hook piori piori, lagi piora kalau kelata. No. Macai di lupa usah muri, tapi jamu macai lu ngah, macam betul, betul. Kalau so ngah macam biawar esgari le biawar, ngah macam biawar esgari le hubeh tapi biawar, hubeh miro le hubeh amah aku. Ah hulu hulu biaw di lu biaw, tu lah ini lu dah di lu lalu miabu. Tu lah ini lu dah di lu lalu miabu, no, tiga sisi lu, tiga memang lu, tiga memang ni acah di tu lu betul. ตาเวชินสิชินลีเว้ยเนาะนอสีพ่อเวสัยปูเลยแต่ลูกสัยปูเลยสิเนาะตุ้ยท่านาลูกสิ่งตู้ไว้เราได้รู้ดีว่าตีเด็กขาจาเราเท่าเนี้ยมานอสีพ่อท่านลายนิลาลีนอสีพ่อหุ่นยนต์ใจเด็ดแต่เช่นจ้าลาอะไรมันตีงาสิอะไรด้วยเนาะแต่ที่ใช้มานอสีพ่อเท่าเงาทั้งมันลานในเอาลูกลึกจังเป็นมาเวสัยปูอะไร นั่นสิพอทั้งหลายรู้สิฮาริตมาชาวเรามาผิวเมียกวยวาบีเนาะน้องมัวเราดูเปียชินอะไรเนาะทำยูรีทาริกะตรงไหนอยู่ที่สามเมเรลุยออกมาเรียลุยยาบ่เนาะคุณสงเอาดูว่าเปียชินอะไรทั้งหลายรู้เปียชินอะไรงั้นสักวันสักวันเนาะงั้นยามาปีเนี่ยเบสต์ตัวมันสิงเอาใจเด็กเก่าเนี่ย ใจเด็กอินเตอร์เน็ตการนี้อยู่แล้วไงเฟซบุ๊กเก่าใจตลอดวิ่งบีเสือเลยอ่ะสักวันไม่ใช่งั้นเบ้เบ้เพื่อสิ่งกูมางั้นมาเสียตัวเราอาจจะบอกเปล่าค่ะงั้นว่ายามาปีก็อาณาบ้านนี้เนี่ยเบ็ดเดียวกูมาเลยพงมาสักวันสกาเลยไม่เบียวกูฮาริตอนนั้นยี่ลูกอะไรวิ่งล่ะงั้นไงพี่เอ๋ปูชาจะดีเนาะงั้นไงพี่เอ๋ในไง ปีวันเด็กสกาดิวงั้นว่าเงี้ยสิเนี่ยนี่สินี่ไรจ้าเกี่ยอะไรชีกันเย่ฮ
hari nengai ini pelar eh cima ngaruat buin tul di diami lila lu tungta ceri ne kaman lu yare kaman jadi eh no luri di anuji fuzi eh tu tu ni apa ni lah miu miu ber no perlu biar me ini hari u ngan lila biro betu betu ye aku ni mah majuwe ne ngan di nengai yu tapi yo ngan piora no hulu ne bawi hulu ziat dengyu dilu ne bawi dilu ziat dengyu ngan tapi oni ramau eh dengi piora sura ngaru cara hari u luru ni nena lu ngaru piora luru mana nai ngaru piora ziam jamu si esewa kali belau cara ngaru pi tu luru mana nau di kali ni etaga pisah siya pisah ngaru time bi dua mana nau tu ngaru piora ziam lu ngaru piora ni lah Kaliri cawi lo, atapi lagahat pipi lo, bama ayam itu ngaruh ludu muiri le, kau lu ngaruh piona. Terus si tayar di, terus pesan le tayar mau ngaruh ludu muiri le tayar. Dasar siapa? Ngaruh ludu pesan le tayar, ngaruh ludu rezia, kayaan lene kayaan buri le tayar. No, elu tayar si le tu ngaruh dia, lu dari tiang musi zicna. No, mati yang benar lu dari tu ngaruh ni nara. Luru ni le, pobi dah kaya le. Aku kongrai jia soi, lusa ya ke buari pi, no? Bido luru ni buat pi, pasan pinai ne luru ni ada ni, no? Isi ni ada. Pasan me pinai ne sini dari ya, eh miso kaya le, mountau kaya le, eh ni pisi kaya le, pisi ni ho kaya le, lu kaya le. Ira dia, misa ya, di mana lighta bido. Aku cai mah, kau kerai mew tay meh sulo. Aku tapi dia mew tay dah boleh sulo. Tapi mau tau dah, no? Tapi dia mau tau dah, si naji. Aku leh ijo jiwa leh mah. Ijo jiwa tega di drago, tapi pune tuh dia main di tama. Lu tuan leh, bido lu tuh leh tuan leh, no? Bido lu tuh leh belu tuan leh, belu siapa yang sahdam leh? Aku solo sih, kau sih nau ni tade, saya izhari ya matu aku, no? Bidu ni belu lokai sah tau jam, senja. Di dalam ye yu, atas si awn loksan ni deh luri, belau jung mah yesel esra, no? Tahu kau lan aw punya lu, kau kerai niu cie awn lok belai dah, no? Tahu kau lan aw punya lu, kau kerai niu cie awn lok belai dah. Aku mula ni tak kau kulan tua lumia lor dah kah, kau kau lihat hau tak pun mido lusa. Jasa cara lor ni, mian orang ni jasa deh. Kalau bido luru kah gue bawa mesur deh, tapi nak lene kah, kini ni kah ni jasa deh. Aku suruh di tangpo jadi, tangpo ni deh puas dia, no? Tahu deh. Anjay makan dalam ya sebelum mepiona mie awal ye lepasi di patol lo, no, adi patol lo lah mui ni lah we, nado ni we mi ini we ye lepasi patol lo, ida kala mui ni lah. Terus ya lobi ni ne, aku bano anjay belau ti dah sur momoro solusi, senaji. Tulu ni peni dari ya, peni ya, anjau lu dale, peni ama tiaw lah, peni ama matiaw. Keh, anjau lu dale matiaw. Kini ni ne male, peni lay de pesani, esewaru type lay dah. Peni ama le paysai mu, keliri lah, tadi pisah layar le, ngaru lu lu pesani lah, kau wah le. Bama, ayam matiaw. Aku ngau, dulu ga, no, mesti ngah sehat, cedek ngah, nyai itu lah, no, ngau dulu wan lo dah, ngah gium saya pun no, ngah terima ne, ngah tersah sih, ngah tersah tiari ya, suma, no, ngah tersah dia, ni lo ngau lo cai, ni lo suma, gium saya, lu dah, ngah di mana dia, ngah pengam mana dia, ngah tiap hari pengah jadi. No, pay ten puas ini malay, ngapau nara le, mahal bu, no, eh, nabi ni nuga di
ငါ့ကိုဒလန်လို့ဆွဆွဲလိုက်ငါရဲ့ဟက်ကငါရဲ့ Facebook အကောင့်ကိုငါရဲ့ YouTube အကောင့်ကိုငါရဲ့ဆက်သွယ်လို့စိတ်တဲ့ဟက်ကာတွေထည့်ပြီးစစ်လိုက်စမ်းစစ်တန်းနဲ့ပတ်သက်ထားတာစီးရင်လက်စင်းခံလိုက်မှာရှင်းရနော်နင်တို့ရာနင်တို့ရာစစ်တန်းနဲ့နင်တို့ရဲ့ Facebook အကောင့်ကို ตองยาลุ่ชั่นไซด์ดาတော့ဒါပြောလို့မရဘူးလေဘာဖြစ်လို့လဲဆိုတော့ရိတ်ခလူတယ်กว่าအဲ့ဒါတော့ငါလက်မခံဘူးပေါ့เนาะခိုင်းစားတယ်လို့မထင်ရဘူးတော်လိုင်းရေးလုတ်တယ်ဆိုတာရေဘော်ရေဘဲစိတ်မွေးရတယ်ပေါ့เนาะဟိုတော်လိုင်းရေးလုတ်တယ်ဆိုတာရေဘော်ရေဘဲစိတ်မွေးရတယ်အခုကွာအခုငါတို့တွေကငါဖြစ်စေချင်တာကလေလीတတ်မှချောင်းတယ်မှာအခုကိုရင်ပြည်နယ်ကိုကော့ကရိတ်ကိုစစ်ရှောင်ခိုင်းနေဆ
ုပ်စီခြင်းနဲ့ပေါ့နော်ကဲထုတ်ပြီးနေရာတနေရာပြီးပြီးတော့စုပေါင်းပြီးတော့သူတို့တွေဘလို့ပြောမယ်စုပေါင်းပြီးတော့စိုက်ပြိုးမွေးမြူရည်တွေလုပ်ပြီးတော့တီးတန့်တနေရာထားပြီးတော့ဆစ်ဆောင်ခိုင်းလိုက်ဖြစ်စံတိုက်ပွဲကြိုက်တယ်လို့လူတို့တွေလည်းဘလောင်မှနစ်နာမှုရှိမှာမဟုတ်ဘူးပေါ့နော်ဒါပေမဲ့သူတို့တွေကစနစ်မကျဘူးတိုက်ပွဲဖော်ဆောင်တာစနစ်မကျအောင်လူတို့တွေမောင်းထုတ်ထွက်သွားချင်းရသွားလာချင်းရလာဘာမှတောင်းဝန်ယူမှုတောင်းဝန်ခံမှုမရှိဘူးကွာမရှိတဲ့အခါကျလူတို့တွေကနိစ္စရနဲ့သွားဒုက္ခဒုက္ခတွေနဲ့နောက်တော့လေအဲ့ဒီလိုမျိုးစုပေါင်းပြီးတော့စစ်ပေးပြီးရှောင်လိုက်ခြင်းအားဖြင့်ပေါ့နော်ဘာဖြစ်လာမလဲစီလုံးမှုတွေဖြစ်လာမယ်တယောက်နဲ့တယောက်ရိုင်းမင်းကူညီတတ်တဲ့စိတ်တွေဖြစ်လာကြမယ်ဘာလို့လဲစုပေါင်းပြီးနေရတာစုပေါင်းပြီးအလုပ်လုပ်ရမယ်စုပေါင်းပြီးချက်ဆံရမယ်စုပေါင်းပြီးတော့တာဝန်ယူရမယ်အဲ့ဒီလိုမျိုးမှစီလုံးညီညွတ်မှုဆိုတဲ့အတိုင်းအတာတစ်ခုကိုဟိုသူတို့ကအတွေ့အကြုံတစ်ခုရလာမယ်ငါတို့အခုနောက်ထပ်ငါတို့ရဲ့တက်တန်းပေါ့လေငါတို့ဆို50ကျော်တက်တန်းနေရဲ့အောက်ကလူငယ်တွေဆိုလို့ရှိရင်ပေါ့နော်ဟောကျောင်းနေမှာစာစီလုံးရေးပိုင်းဆိုင်ရာတွေကမတင်ခဲ့ရအောင်ငါတို့ကနေဝင်းလက်ထက်မှာဆိုပေမဲ့နေဝင်းကဒီစစ်နေဝင်းကတခုပေါ့နော်ဒီကျောင်းစာတင်ကျောင်းနေမှာဆိုရင် तू ကဗာလဲစုပေါင်းပြီးလုတ်တက်တဲ့ delay တွေကိုကျောင်းမှာကလေးကတင်တယ်အဲ့ဒီခေတ်မှာနော်ဒီကြက်ချီနီတင်နန်းတို့အခြေခံတာအခြေခံသူနာပြုတင်နန်းတွေငါတို့အလကားတက်ခရရတယ်ဒီခေတ်မှာပတ်စံပေးပြီးတက်မှရတဲ့တင်နန်းတွေကငါတို့အလကားတက်ခရရတယ်ငါတို့ကြက်ချီနီတင်နန်းတွေနော်နောက်တော့စုပေါင်းပြီးတော့လှုပ်ဆောင်တဲ့နေရာဒီကျောင်းပိတ်ရက်တွေမှာဆိုလို့ရှိရင်တင်နန်းတွေနဲ့ဟောဗာလဲဒီမီလောင်လို့ရှိရင်ကယ်ဆယ်ရေးဒါတင်နန်းတွေဘယ်လိုတက်ရတယ်မီလောင်တဲ့လူကိုဘယ်လိုဝင်ကယ်မလဲအဲ့ဒါတွေကိုတို့တွေကတင်နန်းအနေနဲ့တို့တွေတက်ခဲ့ရတယ်နော်တက်ခဲ့ရတယ်အဲနေရာဒီကြောင်းပြည်မှာတင်နန်းစင်ပွဲတွေဆိုလဲပေါင်းစုပြီးတော့လန်နီထောင်ပြီးတော့အဲစစ်ကြောင်းလိုမျိုးတို့တွေတို့စီတန်းပြီးတော့သွားပြီးတော့တို့တွေကရွာတွေတနည်းရရမှာသွားပြီးတော့ပြဝဲစားတွေနဲ့စုပေါင်းပြီးတော့ကစားကြတယ်အဲ့ဒီလိုမျိုးလေးတွေလူဖွဲ့စည်းတစ်ခုရဲ့စီလုံးညီညာမှုလေးတွေကိုအခြေခံလေးတွေရိုက်သွင်းတာခံခဲ့ရတာပေါ့နော်။ကူညီတဲ့စိတ်တွေရှိတယ်မေတ္တာတရားတွေဒါအခြေခံလေးတွေအကြောင်းမှသင်ခဲ့ရတယ်။ဒါပေမဲ့တန်းစုလက်ထက်မှာအကုန်လုံးပြသွားတယ်။ဘာမှမရှိတော့တို့တွေဆိုအကြောင်းမှသင်ခဲ့ရတဲ့စာတွေရှိတယ်။တေစားလူငယ်တို့လူငယ်ပြည်သူကျိုးစုပဲဒီတချင်းတွေကဒါလူငယ်တွေရဲ့စိတ်ကိုစီလုံးညီညွတ်မှုအတွက်စုပေါင်းပြီးတော့ကူညီရိုင်းမင်းလှုပ်ဆောင်တဲ့ဇယိုက်လေးတွေကိုသွင်းပေးတာဒီတချင်းလေးတွေတိစားလူငယ်တင်တဲ့လမ်းစဉ်လူငယ်တင်တဲ့ဒါနေဝင်းစနစ်ကိုကောင်းတဲ့လူငါပြောတာမဟုတ်ဘူးเนาะအဲတချို့ကပြောမယ်နားမလဲပါမလဲတဲ့လူတွေကပြောကြအောင်မယ်ငါ့ကိုဟာနေဝင်းကောင်းတဲ့လူပြောနေတာကောင်းတဲ့လူမပြောဘူးဒါပေမဲ့ကျောင်းနေမှာတင်နန်းလေးတွေပြီးပြီးတော့စုပေါင်းတဲ့လှုပ်ဆောင်တဲ့တလီစရိုက်လေးတွေကိုကျောင်းမှာကသွင်းပေးတဲ့အကြောင်းကိုပြောတာအခုကျောင်းနေမှာမသွင်းပေးဘူးတကူကောင်းနေစံကြတဲ့ကျောင်းသားကြီးစတော်ဘူး
စတော်ဖို့ပဲအာအစင်တင်းနှီးရဖို့ပဲဒါကိုပဲကြိုးစားကြတာတို့နေဆိုလို့ရှိရင်အဲတရံသူငယ်တန်းနေပြီးတော့လေးတန်းအထိဆိုရင်ဒီနှစ်တန်းသုံးတန်းလောက်ဆိုတို့တွေကတိစားလူငယ်တင်တန်းလေးတွေတက်ရပြီကွယ်နော်တိစားလူငယ်တို့လူငယ်ပြည်ကျိုးကျိုးစီကွယ်ပေါင်းငါစုကညီညာထိုင်ရွက်လန့်တက်ရှိလူငယ်ကျူစင်သောရဲ့တင်းမှုလေးဝယ်နေထိုင်မှာကွယ်ဇက်တတိချက်တေဇလူငယ်များကဒိတ်ထန်နေတို့တေဇလူငယ်စီကံယူသေးတယ်လူတော်လူအောင်ဖြစ်အောင်ကြိုးစားကြရမယ်ကျောင်းစာများကိုကွယ်လေ့ကျင့်သင်အပ်မယ်နောက်တစ်ချိန်မှာတိုင်ရုပ်ထန်ရွယ်မယ်သာဒါရီယာဒီတချင်းနေအမတန်တမှုရှိတဲ့တချင်းနေဘာလို့လဲဆိုတော့လူငယ်တယောက်ရဲ့စိတ်ဓာတ်ကိုတိုင်းပြည်ကိုချစ်တက်လာအောင်သူကတည်မီလိုက်တဲ့အခုအမျိုးကိုချစ်တတ်အောင်တိုင်းပြည်ကိုချစ်တတ်အောင်ဒီလိုတင်ပြီးလိုက်တဲ့စရီတင်ပြီးလိုက်တဲ့တင်တယ်အဲ့ဒါပြီးတော့ငါးတန်းကနေရှစ်တန်းသီးရှစ်ဆောင်လူငယ်တင်တယ်နော်ရှစ်ဆောင်လူငယ်အဲ့ရှစ်ဆောင်လူငယ်ခါ၉တန်း၁၀တန်းလမ်းစဉ်လူငယ်အဲ့ရမှာတခါအဲ့ဒီကြားထဲမှာပါတခါချစ်ချင်နေတင်တန်းနေနော်အခြေခံတာမန်အစင်မြင့်အစင်မြင့်တင်တန်းတက်ပြီးပြီးဆိုရင်ဆေးရုံမှာတာဝန်ထမ်းဆောင်လို့ရပြီနော်တို့ဆိုရင်သားဖွားတင်နန်းนี่တက်ခဲ့ရတယ်အရန်သားဖွားတင်နန်းนี่ပေါ့နော်အရန်သားဖွားတင်နန်းนี่တက်ခဲ့ရတယ်ချက်ချီနီတင်နန်းအခြေခံတင်နန်းတာမန်နဲ့အခြေခံတင်နန်းနှစ်ဆင့်တို့တက်ခဲ့ရတယ်နော်အဲ့လိုမျိုးအဲ့လိုဆိုတော့ဒီကျောင်းမှာကလေးကပေါ့နော်တင်လာရတဲ့တို့တွေအရွယ်ဒီမှာဆိုကြောင်းမှကလေးကတင်လာရတဲ့အသည့်စိတ်ဓာတ်တွေကြောင့်တချို့တွေကဟိုတိုင်းပြည်ချစ်တဲ့စိတ်လေးအခြေခံမှာရှိခဲ့တယ်ဗောနော်အဲ့ဒီလိုမျိုးပြီးကြောင်းနေမှာဆိုအခုဆိုလုံးဝအဲ့စနစ်ကြီးကဘာမှမရှိတော့တာတယောက်နဲ့တယောက်ပြိုင်ရတယ်ဆိုင်ရတယ်ဟာသူကလေးအစင်တင်ရဖို့ငါကလေးအစင်တင်ရဖို့တခါတည်းကျူရှင်ဟေးကျူရှင်ကျူရှင်မိုးလင်းနာတဲ့ကလေးကလေးကျူရှင်သွားဟာဒီလွယ်ကြီးကိုလွယ်ကျူရှင်ကျူရှင်ကနေကြောင်းပြီးတော့တစ်ခါပြန်လာကျူရှင်အဲ့ဒါနဲ့ပဲကလေးကလေစိတ်ဖိစီးမှုတွေနဲ့ဒီစာတွေနဲ့ပညာကြီးတက်လာတော့ညာလဲဘွဲ့ကြီးကြီးဒီဂရီကြီးရလာတော့ညာလဲမေတ္တာတရားတွေကခေါင်းပါကုန်အဲ့လိုမျိုးအဲ့လိုဆိုတော့တိုင်းပြည်ကမပြက်ပဲဘလူခံနိုင်မယ်တေချာစနစ်တကျကိုဖျက်ဆီးပစ်တာစနစ်တကျကိုဖျက်ဆီးပစ်တာအဲ့လိုဒီတိုင်းဒီမှာမပြက်ပြက်ဆရာဘူးမရှိအားကြောင့်မတို့တွေကပြည်သူလူထုတွေကလည်းတော်လိုက်ရေးသမားကိုထောက်ပံ့နိုင်မယ်ထောက်ပံ့မယ်ဆိုရင်ထိရောက်တဲ့ထောက်ပံ့မှုတွေလုပ်ပေးရမယ်ပြည်ပြည်ကိုဓာတ်ရိုက်ထောက်ပံ့ရမယ်နော်အခုဆယ်လီကြီးတွေကဘာကြောင့်ရန်နေဖြစ်အတကုံဆဲပြီးတော့ဘာကြောင့်အလူတွေခန့်နေဘာကြောင့်မဲတွေရောင်းနေတာလဲသူတို့အတွက်အကျိုးမရှိသူတို့မလုပ်မဲလည်းဘာမှဝယ်စရာအကြောင်းမရှိမဲဝယ်ပြီးတော့လဲဒီမဲကိုဝယ်ပြီးတော့လဲပွင့်လေးမြင်သားစွာမဲဖောက်ပြီးတော့ပြတာဆိုတာလဲနေတယ်เนาะအဲ့ဆိုလို့ရှိရင်ဘယ်ကိုလှူရမလဲဒီမဲဘိုးတရာလှူမယ်ဆိုရင်တရာမြေပြင်ကိုဓာတ်ရိုက်တာပြီးလိုက်เนาะမြေပြင်ကိုဓာတ်ရိုက်ပြီးလိုက်အဲ့ဒါအကျူးတယောက်အဓိကပေးရမှာတရဝင်းပေးရရှိတယ်ဘုန်းငါးတို့ဦးစားဖက်ပေးရရှိတယ်နောက်ပြီးတော့ဒီကော်တူလေးအာမီပေးရရှိတယ်ဓာတ်ရိုက်အဓိကခေါင်းဆောင်ကြီးတွေလက်ထဲကိုငွေရောက်အောင်လို့ပဲနော်ငွေရောက်အောင်လို့ပဲခေါင်းဆောင်ကြီးကုဘုန်ကားလက်ထဲကိုငွေလုံးငွေရင်းနဲ့ရောက်ခဲ့မယ်ဆိုရင်ဘုန်ကားကသူ့လက်အောက်တွေကိုစီမံခန့်ခွဲလို့ရတယ်စီမံခန့်ခွဲလို့ရရင်ဖွဲ့စည်းပုံစနစ်ကျတယ်ဖွဲ့စည်းပုံစနစ်ကျရင်တိုက်ခိုက်ရေးမှလည်းအောင်မြင်လာမယ်အခုတို့လူငယ်တွေကဘယ်လိုလဲဆိုတော့အတွေးခေါ်တွေအမြင်တွေကြီးမြောင်းလာပြီပါတယ်ပေါ့နော်အခုဆိုတမဟလေးမှာတို့သွားတို့စိုက်ပျိုးရေးလုပ်ခိုင်းနေပါတယ်ဒီစိုက်ပျိုးရေးတွေကတို့ရောင်းစားတာလားရှိသေးတယ်ပေါ့နော်ဒီစာနယ်ရိခအတွက်ကိုစိုက်တာလားနှမျိုးရှိတယ်ပေါ့နော်တကယ်လို့စာနယ်ရိခတွေမဟုတ်ဘဲနဲ့ဒီစိုက်ပျိုးရေးကိုလုပ်ခိုင်းပြီးတော့
ตัวเราก็ยังมีอะไรเงื่อนอยู่ในราสุยแล้วขันลุ่มยาวราสุยแต่มาลีอะไรสาระเนาะแต่เช่นที่เกลือที่แต่มาลีเรามาโกน่าแม่ว่าเดียบอนน์ที่แต่มาลีเรามาที่ใส่ยูยีกูลูกขายบีโร่ที่สตาร์ดีเอ็ดดีตอนไหนตัดตาร์ดีเอ็ดสานายิ่งขาดตัวกูเคยเชื่อปีดาละเอ้ยอารมณ์มีสิ่งใด ดิสนาเยี่ยงขาดตัวกูเคยเชื่อปีดาสุยดาวใครเนื้อลูกโอ้ใครเนื้อลูกไหนเจเนื้อลูกเจ้าลูกไม่เอาวะเนาะอารมณ์มิวอารมณ์มิวอาจารย์มุแต่ยังเนื้อที่เอาบ่เนาะมีด่านที่อะไรท่าจะบุลูร์วะเนาะมีด่านที่อะไรท่าจะ ถ้าเดียวเขารู้ว่าคุณยามเมื่อสุดสุดจะดีมือจ้าเมื่อสุดงั้นรู้หรือยังบลูบิโอแม่เดี๋ยวนี้เดี๋ยวแล้วตัวบิโอเลือกสาวยาหรอเนาะนี่เอ็ดรูมิวบางทีเราได้ทำมาเว็บที่พีบอเนาะบลูเว็บที่พีบอเดี๋ยวนี้เดี๋ยวยามีคุณยามเมื่อสุดมีแต่เดียวชีคันเนสุดเดียวมือมือจ้าเมื่อสุดจุดตรงนั้นอย่างนี้ส่ง เอามีลาเมลูกอยู่ในไลกูส่งตัดเดอคูพี่นี่เดพี่สี่นี่มาสูรุษีเลยงั้นรูปีดูรูดูเลยนั่งยีน้ำเลยเดกิซาดิเลยป่าเลยวะเนาะเป็นยาวลุยเป็นลูที่ยาวมุชีเลยเป็นยาวลุยงั้นรูตัวนี้น่าเลยเอ้ยเสด็จได้หนีด่าเป็นลูได้หนีลูชีงั้นรูดูดูเป็นสัญญาแล้วตัดที่เดเป็นลูได้ยังงั้นรูดูเป็นสัญญาจูชีสุรากูติสิจิลูด่าเต็มตัวเราวะเนาะมีงลาบามีชีมีงลาบานอดา จำเออเดี๋ยวนี้อุ้งรู้กี่ปีเนี่ยดูรู้ว่าน่าเลยงานรู้ดีน่าเลยกว่าตอนนั้นยี่ห้อน่าเลยลาบิโร่ใส่เบลยี่ดีลูกค้าเนี่ยไม่มีลูกค้าเนี่ยบอกว่าแต่ถ้ามาเลี้ยงสูรุษีแต่จะก็อันนี้รู้ทราบเปล่าบอกตัวเว็บเปล่าอันนี้แบบมาเลยตัวเลยอันนี้สิบอ่ะเออบลูบิโอแม่เดี๋ยวนี้เดี๋ยวกูเดี๋ยวนี้เดี๋ยวสี่ก่อนเนาะที่ใส่เบลยี่ดีลูกค้าเนี่ยก็งั้นรู้ ยี่ขาดโดนลูกหายน่ะล่ะจะมาโมโหลชีเออยี่ขาดโดนมาเอาไว้เนี่ยตุลูเก้าสาวนี่อ่ะเอ้เก้ามาเลยกว่านี่เก้าเนี่ยเนาะอะไรเนี่ยเก้าสาวนี่อ่ะตุลูว่ายองซาล่ะล่ะตุลูสีวายดูใครน่ะล่ะเนี่ยมิวสิกเลยวะเนาะตุลูสีวายดูใครเนี่ยสูแล้วมาแค่ไหนถ้าพี่ว่าไหมเอ้ที่เยาวรีสาวด้วยสนายี่ขาสวยเนาะทารีย์จูรุมียาวเลย ตัวไซบิวิลูกขายในบิวิลูมียาวเนาะได้ตัวเช่นที่ล่าสุดเนี่ยตัวเนี่ยตัวไหนที่มาดีอ่ะที่สามสี่สี่เจเนตรีนั่นสี่เจเนวะเนาะเอ้ยอะไรแบบนี้ที่สามสี่เจเนตรีนั่นไม่ตัวไหนที่มาดีอ่ะจะโชว์ในเพื่อตัวมาวะเนาะอากูจะโชว์ตัวไหนที่มาดีอ่ะที่จะวะเนาะบางสิ่งเราเลยค่ะมีนุ่มแบบกันเลยเนี่ยเขยิมที่ส่งมีละที่ส่งอินละปาวด์ลูมิวมีเพื่อเต็ม มาคนเดียวบุญงานเลยเอามาเว้ยบุญงานเอาแล้วยังมีก็ลงเล็กแค่มาเล็กแค่มีกูไปนับบัตรเนี่ยน้องแล้วเนี่ยไม่ใช่เลยไม่ใช่เลยเพื่อใช่เลยใช่เลยเพื่อซีเนี่ยตีชายอยู่ด้วยเล่าถ่ายมาเล่าถ่ายไปด้วยแล้วเนี่ยไม่ใช่เลยเพื่อแล้วเนี่ยเสียงรู้ชาเลยใช่ไหมแล้วเนี่ยดิวเพื่อแชมป์ปีอามาเนาะเราพิเศษนะแต่พี่รู้เลยสุดละงั้นรู้พี่ดูรู้ดิเจ้าหัวเนี่ยนานเลย สีลงบนลูนี่วิญญาณบนลูนี่วิใต้เตียงเนี่ยมาที่เอาบนลูนี่วิลูกเยอะใช่ไหมวะเนาะแต่อารมณ์กิจวิดาบางสิ่งชนะอีกจะมันยิ่งพิจารณาสิเนาะตรงนั้นยี่จีเล่เนี่ยรู้กิจส่งอามีมาสิมีอะไรยังมีรู้มีเนี่ยมีอยู่ดีที่นี่ดีที่เชียงมีตัวยันนักสูงมีอย่าตัดพิบาสิรู้สุดท้ายเนี่ยไล่กูชงตาเด็ดดีกิจวิดาบางสิ่งชนะอีกจะมันยิ่งพิจารณาสิดีดี อามาเย่ไล่กูเลยไล่เฉลี่ยเลยลูกวิสิจินะวะเนาะพระสุอากาวาลุมมีอ่ะ